မောင်မယ်မျိုးနဲ့ပရိယတ်တီသာသနာပါတကကျောင်းကြီးစာတင်တိုင်းတိုင်းစုပေါင်းတန်ရှင်းဆောင်ရွက်တဲ့တဲ့ရင်ကိုတင်ဆက်ပါမယ်ရှင်။ဖះကြောင့်ကံများတွင်တန်ရှင်းသားရလာပါစေရေးမြို့နယ်အတွင်းရှိပြည်သူများ၏လူနေမှုအဆင့်တန်းများဖွံ့ဖြိုးတိုးတက်စေရေးစသည်ဖြင့်မြို့ပြအင်္ဂါရပ်နှင့်အညီပြည်စုံညီညွတ်မှုရှိစေရေးအတွက်ရှမ်းပြည်နယ်တောင်ပိုင်းလင်းခိခရိုင်မောင်မယ်မြို့နယ်၌မြို့နယ်စီမံခန့်ခွဲရေးနှင့်အုပ်ချုပ်ရေးကော်မတီ၏ကြီးကြပ်မှုဖြင့်ပရိယတ်တီကျောင်းကြီးစာတင်တိုင်း၌မောင်မယ်မြို့နယ်လုံးဆိုင်ရာတန်ခါနာယကအဖွဲ့မှကြီးမှုကျင်းပမည်44ချိန်မြောက်ပရိယတ်တီသာသနာပါဒကစာပွဲတော်အတွက်ဧပြီလ25ရက်နေ့နနက်9:00နာရီကဌာနဆိုင်ရာဝန်ထမ်းများကစုပေါင်း၍ကျောင်းဝင်းအတွင်းအပြင်စုပေါင်းတန်ရှင်းပြုလုပ်ဆောင်ရွက်ခဲ့ကြပါတယ်ထို့သောဆောင်ရွက်ရာတွင်မြို့နယ်အတွင်းရှိဌာနဆိုင်ရာဝန်ထမ်းများကပရိယတ်တီကျောင်းကြီးစာတင်တိုင်းဖုံတော်ကြီးကျောင်းဝင်းအတွင်းအပြင်ဖရာရုပ်ပွားတော်များအောင်ရောင်တော်ဖွင့်တန်ရှင်းပြုလုပ်ပေးခြင်းကျောင်းတွင်၌တပြက်စီလဲခြင်းတစ်ပင်တစ်ကိုင်းများခုတ်ထွင်းရှင်းလင်းခြင်းခြုံနယ်ပိတ်ပေါင်းများနဲ့အမိုက်တရိုက်များရှင်းလင်းခြင်းမြက်များခုတ်ထွင်းရှင်းလင်းခြင်းလုပ်ငန်းများကိုတက်ညီလက်ညီစုပေါင်းဆောင်ရွက်ခဲ့ကြကြောင်းသိရှိရပါတယ်ရှင်